ခွန်ခွာရည်စေးထားတဲ့ဂျင်းကိုပပလီပေးထားပါမယ်ငရုတ်တီစိမ့်နဲ့နနံပင်လှီးထားမယ်ဝက်ကြိတ်တာခရူးစီနဲ့ခရမ်းချင်ဒီဆော့စ်လေးတို့ပါမိုးချောက်လေးတွေကိုပျော့လောင်အောင်လို့တနားခွဲလောက်ရည်စိမ့်ပြီးပပလီပေးထားပါမယ်ထိုဘူးလေးတွေကိုကတော့အတုံးထူထူလေးလှီးပေးပါမယ်ရှင်စီပူလာပြီဆိုရင်တော့ထုတ်ဖူးလေးတွေထည့်ပြီးကြော်ပေးပါမယ်မီအေးနဲ့ပဲကြော်ပေးပါမယ်ရှင်ပြီးရင်လည်းထုတ်ဖူးလေးတွေချိန်မတွားစီရန်နဲ့လှန်ရပြူရတာလွယ်ကူစီရန်အတွက်ပိုးရမ်းမကြက်အောင်ကြော်ပေးပါမယ်တစ်ဖက်ကအကြောလေးတွေတင်ပြီးရွှေဝါရောင်ပြောင်းလာမှနောက်တစ်ဖက်ကိုလှန်ပေးပါမယ်နှစ်ဖက်လုံးအကြောလေးတွေတင်ပြီးတော့မှရွှေဝါရောင်ပြောင်းသွားပြီဆိုရင်တော့စီစစ်ပြီးဆယ်ထုတ်ပေးပါမယ်ရှင်အလဲလက်မီလေးနဲ့အပူပေးထားတဲ့စီလေးပူလာပြီဆိုရင်ဂျင်းလေးတွေထည့်ပေးပါမယ်ငရုတ်ဒီဇိုင်းလေးထည့်ပေးပါမယ်မွေးလာစီရန်အတွက်10မိနစ်ခန့်ကြော်ပြီးပြီဆိုရင်တော့ဝတ်သားလေးတွေထည့်ချပေးပါမယ်ခရူးစီလေးထည့်ပေးပါမယ်တိုမာတိုဆော့စ်တခြားလေးတို့ထည့်ပြီးတော့မှအသားလေးတွေကြည်သွားစေရန်အတွက်လိုအပ်တယ်လို့ဖိချေပြီးတော့မှမှုကြော်ပေးပါမယ်ရှင်အသားလေးထည့်ချပြီးရင်တော့မီးပူချိန်လေးကိုအနည်းငယ်ထပ်ပြီးတော့မှမြင့်ပေးပါမယ်အသားလေးထည့်ချပြီး5 မိနစ်ခန့်ကြော်ပြီးပြီဆိုရင်တော့မိုးလေးတွေထည့်ချပေးပါမယ်ရေလေးအနည်းငယ်ထည့်ပါမယ်မိုးလေးထည့်ချပြီး2 မိနစ်ခန့်ရှိပြီဆိုရင်တော့ထိုဖူးလေးတွေထည့်ချပေးပါမယ်နနံပင်လေးဖြန့်ပြီးထည့်ပေးပါမယ်ထုတ်ဖူးလေးတွေကြေမတွားစီရန်အတွက်ပိုးလေးကိုဒီလိုမျိုးအနှဲငယ်တတလေးလှုပ်ပြီးတော့မှအရတာလေးတွေဝင်သွားအောင်လုပ်ပေးပါမယ်ထုတ်ဖူးလေးတွေထည့်ချပြီး10 မိနစ်ခန့်ရှိပြီဆိုရင်တော့ဟင်းလေးကအရတာရှိစွာသုံးဆောင်ဖို့အတွက်အသင့်ဖြစ်သွားပါပြီရှင်